ဒီနေ့ဝမ်းမြောက်စရာကောင်းပြီးကောင်းချီးရှိတဲ့ဥပုံနေ့ဖြစ်ပါတယ်ဒီအချိန်မှာဖျားသခင်ရဲ့နှုတ်ကပတ်တော်ကိုတရဖူကိုစောကျင်တော်သူသည်တရဖူ၏အလေးချိန်ကိုလည်းထမ်းရမည်ဆိုတဲ့အကြောင်းအရာကတဆင့်အတူတူမျှဝေကြရအောင်ခေါင်းစဉ်ကနည်းနည်းရှိပါတယ်တရဖူကိုစောကျင်တဲ့သူဟာအဲ့ဒီတရဖူရဲ့အလေးချိန်ကိုလည်းထမ်းရမှာဖြစ်ပါတယ်ဒီလိုပါပဲကောင်းကင်ကိုဝကျင်းတဲ့သူဟာလှဝကရရဲ့အလေးချိန်ကိုလည်းထမ်းသင့်ပါတယ်အ ਨੇ ဆုံးတော့တရဖူရဲ့အလေးချိန်ကိုထမ်းနိုင်တဲ့သူဟာတရဖူနဲ့ထိုက်တန်ပါတယ်တင်တို့ကဒီလိုမတွေ့ကြဘူးလားအဲ့ဒါဟာအ ਨੇ ဆုံးအရေးချင်းပဲဖြစ်ပါတယ်ဒီလိုပဲကောင်းကင်နိုင်ငံကိုဝင်ချင်တဲ့သူတိုင်းဟာသူ့ရဲ့လှဝကရအလေးချိန်ကိုထမ်းဆောင်နိုင်သင့်ပါတယ်တခါတလေမှာကောင်းကင်သွားတဲ့လမ်းကချောမွေ့ဖြောင်ဖြူးတဲ့လမ်းပဲဖြစ်ခဲ့မယ်ဆိုရင်ဘယ်တော့တော့ကောင်းလိုက်မလဲလို့ကျွန်တော်စဉ်းစားမိပါတယ်ဒါပေမဲ့ကျွန်တော်တို့ရှောက်နေတဲ့ဒီလမ်းကဘယ်တော့မှချောမွေ့နိုင်မှာမဟုတ်ပါဘူးယေရှုခရစ်ကမှန်တော်သို့လက်ကျင်တော်သူသည်ဘာကိုထမ်းရမယ်လို့ပြောခဲ့ပါသလဲလူတိုင်းမှာကိုယ်ပိုင်လက်ဝါးကတိုင်ရှိတယ်လို့သူကပြောခဲ့ပါတယ်ဒီနေ့ဒီကဘာမှာလူပေါင်းတန်း9900နေထိုင်ကြပြီမဲ့သူတို့ထဲမှာထမ်းရမယ့်လက်ဝါးကတိုင်မရှိတဲ့သူတယောက်မှမရှိပါဘူးလူတွေဟာအဲ့ဒီအရာကိုသူတို့ရဲ့တည်ငြိမ်တဲ့ပုံစံဒါမှမဟုတ်အနာဂတ်မျှော်လင့်ချက်နဲ့ဖုံးကွယ်ထားတဲ့အတွက်တခြားသူတွေကမမြင်နိုင်ကြတာပဲဖြစ်ပါတယ်လက်တွေ့မှာတော့လူတိုင်းသူတို့ရဲ့ကိုယ်ပိုင်လက်ဝါးကတိုင်တွေရှိကြပါတယ်ဒါကြောင့်ကောင်းကင်ကိုတွားချင်တဲ့သူဟာလက်ဝါးကတိုင်ရဲ့အလေးချိန်ကိုလည်းထမ်းဆောင်သင့်ပြီးကောင်းကင်ရဲ့တော်ဝင်ယေဘရဟိတ်ဖြစ်ချင်တဲ့သူဟာတရဖူရဲ့အလေးချိန်ကိုလည်းထမ်းဆောင်သင့်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကယုံကြည်ခြင်းလမ်းကိုရှောက်ခဲ့တဲ့ကနဦးအသင်းတော်ရဲ့တရှင်းသူတွေဟာလည်းချုံမွေးတဲ့ဘဝမှာမနေနိုင်ခဲ့ကြပါဘူးဒါပေမဲ့ဖျားသခင်ဟာသူတို့ကိုခက်ခဲမှုတွေပြည့်တဲ့ဘဝကိုပေးရတဲ့အကြောင်းရင်းရှိခဲ့ပါတယ်အရာအလုံးမှာသူ့အကြောင်းရင်းနဲ့သူရှိပါတယ်လူတွေဟာတစ်နေ့ရဲ့365ရက်လုံးကိုနေတာပြီးတာယာတဲ့နေ့တွေဖြစ်စေချင်ကြပါတယ်ဒါပေမဲ့နေတာတဲ့နေ့တွေပဲရှိတယ်ဆိုရင်ဘယ်လိုဖြစ်မှာပါလဲအဲ့ဒီလိုနေရာကရှိပါတယ်ဘယ်နေရာပါလဲအာရေဗျသဲကန္နယပဲဖြစ်ပါတယ်သဲကန္နယအထဲမှာတစ်နေ့ရဲ့365ရက်လုံးကအမြဲတမ်းနေတာတဲ့နေ့ပဲဖြစ်ပါတယ်အဲ့ဒါကြောင့်အဲ့ဒီနေရာမှာဘာမလုံလောက်ဘူးလေရေဖြစ်ပါတယ်အဲ့ဒီနေရာမှာရေအလုံးအလောက်မရှိတဲ့အတွက်အပင်တွေမရှိတန်နိုင်ပဲအပင်တွေမရှိတန်နိုင်တဲ့အတွက်တိရစ္ဆာန်တွေအတွက်စားကြရမရှိပါဘူးပြီးတော့မြုံပြီးလူစိတ်ညံတဲ့အဲ့ဒီပတ်ဝန်းကျင်မှာလူတွေလည်းမနေနိုင်ကြပါဘူးဒါကြောင့်တခါတလေမှာဘုရားသခင်ဟာကျွန်တော်တို့စီမိုးနဲ့လက်စစ်ပြတ်ချင်းလိုမျိုးဆိုးတဲ့ယာတီဥတုကိုလည်းပေးတာဖြစ်ပါတယ်လက်စစ်ပြတ်ချင်းမရှိဘူးဆိုရင်တစ်ပင်တွေကြီးထွားဖို့ကြီးမားတဲ့အန္တရာယ်ရှိတယ်လို့ပြောကြပါတယ်လက်စစ်ပြတ်ချင်းအားဖြင့်ဘုရားသခင်ဟာအပင်တွေကိုနိုက်ထရိုဂျင်ဓာတ်ကိုပေးပါတယ်တင်တို့ဟာတဘာဝရဲ့နေရာမတွေကိုပိုပြီးလိလာလေးလေးအားလုံးကပိုပြီးအံ့ဩစရာကောင်းလေးလေးဖြစ်ပါတယ်အကြောင်းရင်းမရှိဘဲပြုလုပ်ထားတဲ့အရာတစ်ခုမှမရှိပါဘူးဘုရားသခင်ဟာဘာဖြစ်လို့မိုးကြိုးနဲ့လက်စည်းတွေကိုအတန်အကျယ်ကြီးနဲ့ဆူညံအောင်လုပ်ခဲ့တာလဲသူဟာလူတွေကိုလက်အောင်လုပ်ပြီးအိပ်ပျော်နေတဲ့ကလေးတွေကိုနိုးစေတဲ့အဲ့ဒီလိုအရာတွေကိုဘာဖြစ်လို့ဖန်ဆင်းခဲ့တာလဲလို့ကျွန်တော်တို့ထင်ကောင်းထင်နိုင်ပါတယ်သူတို့ကိုပြုလို့ရတဲ့အကြောင်းရင်းကအမြဲတမ်းရှိပါတယ်ဒါကြောင့်တရဖူဆောက်ဖို့အတွက်ကျွန်တော်တို့ဘာလုပ်သင့်ပါသလဲသူ့ရဲ့အလေးချိန်ကိုကျွန်တော်တို့ထမ်းသင့်ပါတယ်ကောင်းကင်ရဲ့လူမျိုးတွေအားလုံးဟာကောင်းကင်နိုင်ငံကိုဝင်နိုင်ဖို့အတွက်တင်တို့ကိုပေးထားတဲ့လက်ဝါးကတိုင်ရဲ့အလေးချိန်ကိုထမ်းပြီးခရစ်တော်ရဲ့လမ်းအတိုင်းသစ္စာရှိရှိရှောက်ကြဖို့ကျွန်တော်စိတ်ထက်ထက်တန်တန်နဲ့တောင်းဆိုချင်ပါတယ်ရှင်လုကာခရစ်ရဲ့ခန်းကြီး9ကိုကြည့်ကြရအောင်ရှင်လုကာခရစ်ရဲ့ခန်းကြီး9ခန်းငယ်23ထိုမှတပါလူပေါင်းတို့အားမိတ်တော်မူသည်ကငါ၌စီကပ်လိုသောသူဖြစ်လျင်ခရစ်တော်ရဲ့ဘဝလိုနေပြီးခရစ်တော်လျှောက်တဲ့လမ်းအတိုင်းလျှောက်ခြင်းနဲ့ဆိုရင်ကိုညှင်းပယ်ရမည်ကိုလက်ဝါးကတိုင်ကိုနေ့တိုင်းထမ်း၍မှန်းတော်သို့လိုက်ရမည်ကျွန်တော်တို့ဟာနေ့တိုင်းခရစ်တော်ရဲ့အသက်တာအတိုင်းလက်လျှောက်နေထိုင်နေကြတယ်မဟုတ်ပါလား
ဒါပေမဲ့ကျွန်တော်တို့ရဲ့လန်ခီမှာကိစ္စတွေကအမြဲတမ်းအကောင်းပဲဖြစ်နေမှာတော့မဟုတ်ပါဘူးဒါပေမဲ့ဒီလန်ကကျွန်တော်တို့ကိုကောင်းတဲ့ရလတ်စီခေါ်ဆောင်ပေးနိုင်တယ်ဆိုတာတော့အသေးချာပဲဖြစ်ပါတယ်ဒါပေမဲ့တခါတလေဒီဖြစ်စဉ်ထဲမှာကြံတတ်တဲ့အတားအဆီးတွေအနှောက်အယှက်တွေနဲ့အခက်အခဲတွေကအများကြီးရှိပြီးကျွန်တော်တို့ရှောင်လွဲချင်တဲ့ပတ်ဝန်းကျင်နဲ့လည်းထိတွေ့စေတဲ့အဖြစ်မျိုးကြုံရတတ်ပါတယ်လိုင်ကူထဲကိုကျွန်တော်တို့ဝင်တဲ့အခါမှာအစပိုင်းကမောင်ပေမဲ့နောက်ဆုံးမှာတော့လိုင်ကူရဲ့အဆုံးမှာတောက်ပတဲ့အလင်းကိုကျွန်တော်တို့ပြမြင်နိုင်ပါတယ်ဒီလိုပဲလှဝကတိုင်လို့ခေါ်တဲ့အခက်အခဲတွေဟာကျွန်တော်တို့ရဲ့ရှေ့မှာအကြိမ်ပေါင်းများစွာရှိနေပါတယ်ဒါပေမဲ့အဲ့ဒီလမ်းရဲ့အဆုံးမှာထာဝရကောင်းကင်နိုင်ငံတော်ကကျွန်တော်တို့ကိုစောင့်မျှော်နေပါတယ်ကျွန်တော်တို့ဒါကိုအမြဲတမ်းသတိရရမှာဖြစ်ပါတယ်ယေရှုခရစ်ကလည်းမိမိလက်ဝါးကတိုင်ကိုမိမိထမ်းပြီးသူ့နောက်ကိုလိုက်တဲ့သူပဲကောင်းကင်နိုင်ငံကိုဝင်နိုင်တယ်လို့အချိန်ပေါင်းအများကြီးသိပေးခဲ့ပါတယ်တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3ကိုကြည့်ကြရအောင်အခန်းငယ်7ကိုကြည့်ရင်ယေရှုခရစ်၏တရားတော်နှင့်အညီဖျားကိုယ်၌မှွေလျော်၍နေခြင်းကအလိုရှိသောသူအပေါင်းတို့သည်ညှင်းဆဲခြင်းကိုခံရကြလိမ့်မည်ကျွန်တော်တို့ဟာဖျားသခင်ကိုယုံကြည်တဲ့စိတ်နဲ့ဖျားပဂရိဆန်တဲ့အတ္တတာမှာနေထိုင်ခြင်းနဲ့ဆိုရင်ဒီလောကရဲ့စနစ်တွေအားလုံးကကျွန်တော်တို့ကိုဒီအတိုင်းထားမှာမဟုတ်ပါဘူးဒီကဘာဟာဖျားပဂရိဆန်တဲ့ဘဝနဲ့နေထိုင်ခြင်းတဲ့သူတွေအပေါ်အခက်အခဲညှင်းဆဲခြင်းစုံစမ်းမှုနဲ့ဒုက္ခတွေကြုံတွေ့ဖို့အတွက်ကြိုတင်ရေးဆွဲထားပြီးသားနေရာဖြစ်ပါတယ်ခရစ်တော်ရဲ့နောက်ကိုလိုက်နေတော့မှကျွန်တော်တို့ဟာဒီဒုက္ခပဲမရှိခဲ့ရင်အရန်ကောင်းမှာပဲလို့စဉ်းစားပြီးလှဝကတိုင်ကိုခြားထားချင်မိနိုင်ပါတယ်တမန်တော်ပေါလုလည်းစာတန်ရဲ့ဆူးဖြစ်တဲ့သူ့ကိုယ်ခန္ဓာမှာယောဂဖြစ်ရှိနေတဲ့ဆူးကိုဖယ်ရှားပေးဖို့ဖျားသခင်စီမှာအများကြီးတောင်းလျှောက်ခဲ့ပါတယ်ဒါပေမဲ့ဖျားသခင်ကငါကျေးဇူးသည်သင်ဖို့လောက်ပေ၏လို့အမြဲတမ်းမှတ်တော်မူခဲ့ပါတယ်တမန်တော်ပေါလုဟာအဲ့ဒီအချိန်တခဏမှာတော့အဲ့ဒီလိုအရာကသူ့အပေါ်မှာဘာလို့ဖြစ်တာလဲဆိုတာကိုနားမလည်ခဲ့ပါဘူးဒါပေမဲ့ကောင်းကင်နိုင်ငံသွားတဲ့အချိန်မှာအကြောင်းအရင်းအားလုံးကိုသူဟာနားလည်မှာဖြစ်ပါတယ်ဖျားသခင်ဟာငါ့ကိုအယံချစ်တဲ့အတွက်အခက်အခဲတွေပေးခဲ့တာဖြစ်တယ်အမှန်တကယ်တော့ဒီအခက်အခဲကအခက်အခဲတခုမဟုတ်ပဲအဲ့ဒါကိုငါအတွက်လမ်းမသွားခြင်းကနေရက်တန်းစေမဲ့ဘရိတ်အဖြစ်အသုံးပြုခဲ့တာဖြစ်တယ်လဝကတိုင်ဆိုတာဟာအတားအဆီးဒုက္ခနဲ့နာကျင်ခြင်းပဲဖြစ်တယ်လို့ကျွန်တော်တို့မကြာခဏစဉ်းစားကြပေမဲ့အမှန်တကယ်တော့လဝကတိုင်ဆိုတာဟာကျွန်တော်တို့ကိုခက်ခဲစေတဲ့အတားအဆီးပဲမဟုတ်ပါဘူးလဝကတိုင်ဟာကျွန်တော်တို့ရဲ့ကေတချင်းအတွက်မဖြစ်မနေလိုအပ်ပါတယ်ဒါကိုကျွန်တော်တို့စိတ်ထဲမှာမှတ်သားထားရမှာဖြစ်ပါတယ်ကနဦးအသင်းတော်ခေတ်တုန်းကယေရှုခရစ်ဟာကျွန်တော်တို့နဲ့အတူတဲ့လူသားအဖြစ်ဒီကမ္ဘာမြေကြီးကိုကြွလာခဲ့ပါတယ်သူဟာလူစားတိနဲ့ကြွလာပြီးဧဝံဂေလိတရားကိုဟောခဲ့တုန်းကဘာသာရေးခေါင်းဆောင်တွေနဲ့အဲ့ဒီအချိန်တုန်းကထင်ရှားတဲ့ဘာသာရေးထဲမှာပါဝင်ခဲ့တဲ့ယူဒလူတွေဟာသူ့ကိုပြင်းပြင်းထန်ထန်ညှင်းဆဲခဲ့ပါတယ်သူတို့ဟာယေရှုခရစ်ရဲ့သင်ကြားချက်အားလုံးကိုညှင်းပယ်ခဲ့ပြီးတုံ့ဆိုင်မှုမရှိဘဲသူ့ကိုကဲ့ရဲ့လှောင်ပြောင်ခဲ့ကြပါတယ်ဒီနေ့မှာယေရှုခရစ်ကသူဟာကောင်းကင်ကနေကြွလာတဲ့ဘုရားသခင်ဖြစ်တယ်လို့တတ်သိခံခဲ့ပါတယ်ကျွန်တော်တို့ဒါကိုရှင်ယောဟန်ခရစ်ယာန်ခန်းကြီး30အခန်းငယ်30ထဲမှာတွေ့နိုင်ပါတယ်ငါဟာသင်တို့စောင့်မျှော်နေတဲ့မေရှိယဖြစ်တယ်ငါဟာသင်တို့စောင့်မျှော်နေတဲ့ကေဒီရှင်ဘုရားသခင်ဖြစ်တယ်သူဟာဒီအချက်ကိုရှင်းပြတဲ့အချိန်ခါမှာယူဒလူတွေကသူ့ကိုပြစ်ဒတ်ဖို့အတွက်ကြောက်ခဲတွေကိုကောက်ခဲ့ကြပါတယ်အဲ့ဒါဟာဘုရားသခင်ကအဲ့ဒီလိုမျိုးနှိမ့်ချတဲ့ပုံစံရှိတဲ့လူသားတစ်ယောက်အနေနဲ့လာမမဟုတ်ဘူးဆိုတဲ့သူတို့ရဲ့မှားယွင်းတဲ့ပုံသေးအတွေးကြောင့်ပဲဖြစ်ခဲ့ပါတယ်သူတို့ရဲ့အတွေးနဲ့ဆန့်ကျင်ပြီးတော့ယေရှုခရစ်ဟာဒီမြေကြီးကိုလူစားတိနဲ့ကြွလာခဲ့ပြီးသူ့ရဲ့သာသနာအလုပ်ကို3နှစ်ခွဲပတ်လုံးလုပ်ဆောင်ခဲ့ပါတယ်သူဟာလူသားတွေအတွက်ကေတီချင်းလန်းကိုကြဲကြဲဖွင့်ပေးပြီးတဲ့နောက်ကောင်းကင်ကိုပြတ်တက်သွားခဲ့ပါတယ်ယေရှုခရစ်ကိုယုံကြည်ပြီးသူ့နောက်ကိုလိုက်ခဲ့ကြတဲ့လူတွေအားလုံးဟာအဲ့ဒီအချိန်တုန်းကဘာသာရေးခေါင်းဆောင်တွေနဲ့လူတွေစီကနေမိစ္ဆာဒိဋ္ဌိလို့ခေါ်ခြင်းကိုခံခဲ့ကြရပါတယ်တမန်တော်ဝတ္ထုခန်းကြီး24ထဲမှာရေးထားတဲ့အတိုင်း
တမန်တော်ပေါလုဟာအဖမ်းခံရပြီးနာဇရက်မိစ္ဆာဒိဋ္ဌိတွင်အကြီးလို့သောသူတို့တောင်အခေါ်ခံခဲ့ရပါတယ်အဲ့ဒီလိုညှဉ်းပန်းနှိပ်စက်ခြင်းနဲ့အခက်အခဲတွေဟာဧဝံဂေလိအတွက်ကြီးမားတဲ့အတားအဆီးတစ်ခုဖြစ်စေမယ်လို့ထင်ရပေမဲ့အံ့ဩစရာကောင်းတဲ့အရာတစ်ခုခုကဖြစ်လာခဲ့ပါတယ်သူတို့ဟာပိုပြီးတားဆီးခံရလေလေဧဝံဂေလိကပိုပြီးကျယ်ပြန့်လာလေလေဖြစ်ခဲ့ပါတယ်အဲ့ဒါဟာမူရန်ရဲ့ဂျနတ်လိုမျိုးပိုပြီးအခွဲခံရလေလေဂျနတ်ကပိုပြီးတင့်ပြတ်လေလေဖြစ်ပါတယ်တဝက်အခွဲခံရတဲ့အချိန်မှာတန်ရှင်တော်ဝိညာဉ်တော်ရဲ့စွမ်းအားကတဝက်ပိုပြီးတိုးလာခဲ့ပါတယ်ထပ်ထပ်ပြီးအခွဲခံရတဲ့အချိန်မှာကနဦးအသင်းတော်ကိုပိုပြီးအားရှိစေတဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ကောင်းကြီးမင်္ဂလာကပိုပြီးတကိုးကြည့်လာပြီးတော့အာရှမှာတင်မကပဲဥရောပတစ်ခုလုံးကိုပါဧဝံဂေလိကိုပြန်လည်သွားစေခဲ့ပါတယ်လဝကတိုင်လို့ပြောတဲ့အချိန်မှာအဲ့ဒါဟာဒုက္ခခံခြင်းစုံစမ်းမှုနဲ့အခက်အခဲတွေရဲ့တေဂီတာတစ်ခုဖြစ်တယ်လို့ပဲကျွန်တော်တို့ရိုးရိုးလေးတွေးမိနိုင်ပါတယ်အမှန်တကယ်တော့လဝကတိုင်ရဲ့အလုံးမှာဖျားသခင်ရဲ့မမြင်နိုင်တဲ့အလိုတော်ရှိနေပါတယ်ဗျာဒိတ်ကျမ်းခန်းကြီး20အခန်းငယ်1ကနေ6ကိုကျွန်တော်တို့ဖတ်တဲ့အချိန်မှာကောင်းကင်မှာကဘာအဆက်ဆက်စိုးစံရမယ်လို့ဂရိပိတ်ခံရတဲ့သူတွေဟာကျွန်တော်တို့ပဲဖြစ်တယ်ဆိုတာကိုပြနိုင်တယ်မဟုတ်ဘူးလားဒီအချက်ကိုအတည်ပြုကြရအောင်ဗျာဒိတ်ကျမ်းခန်းကြီး20အခန်းငယ်1ကိုကြည့်ရင်တဖန်ကြောက်တလင်းကဲ့သို့ကြည်လင်၍ဖျားသခင်နှင့်သိုးတငယ်၏ပလင်တော်တဲကထွက်သောအသက်ရစီရမြစ်ကိုကောင်းကင်တမန်သည်ငါအားပြလေ၏မြို့လမ်းမအလယ်၌၎င်းထိုမြစ်နှစ်ဖက်၌၎င်းအသက်ပင်ရှိ၏ထိုအသက်ပင်သည်အသီး12မျိုးကိုတည်တတ်၏မိမိအသီးကိုလည်းလှတိုင်းပေးတတ်၏အရွက်သည်လည်းလူအမျိုးမျိုးတို့၏အနာရောဂါညှင်းစရာကိုဖြစ်၏အခန်းငယ်3ဖြစ်ပါတယ်နောက်တစ်ဖန်ကြည်ကြီးပေးတစ်စုံတစ်ခုမျှမရှိထိုမျိုး၌ဖျားသခင်နှင့်သိုးတငယ်၏ပလင်တော်ရှိ၍ဖျားသခင်၏ကျုံတို့သည်ဖျားဝုကိုပြုကြလိမ့်မည်မျက်နှာတော်ကိုမြင်ရ၍သူတို့နှစ်ဖူး၌လည်းနာမတော်ရေးထားလျက်ရှိလိမ့်မည်ထိုမျိုး၌ညမရှိရစီမီကိုအလိုမရှိနေ၏အယောင်ကိုလည်းအလိုမရှိအကြောင်းမူကားထာဝရရှင်ဖျားသခင်သည်သူတို့၌ယုံကြည်တော်ကိုလွတ်တော်မူ၍သူတို့သည်ကဘာအဆက်ဆက်စိုးစံရကြလက်တံဒီနေရာမှာသူတို့ဆိုတာဟာကယ်တင်ခြင်းခံရမယ်ကျွန်တော်တို့ကိုယဉ်ညွန်းနေတာဖြစ်ပါတယ်သူတို့ဟာကောင်းကင်မှာထာဝရစိုးစံရမယ်လို့ရည်ထားတဲ့အတွက်ရှင်ပြန်ဖြစ်တဲ့ဆိုရင်သူကောင်းပေါ်မှာတရဖူကိုဆောင်းရမယ်မဟုတ်လားတရဖူကိုဆောင်းဖို့အတွက်သူ့ရဲ့အလေးချိန်ကိုလည်းထားနိုင်တဲ့သူကရှင်ပြန်ဖြစ်နိုင်ပါတယ်ဖျားသခင်ဟာဘာကြောင့်လက်ဝက်ကတိုင်ရဲ့ဒုက္ခကိုကျွန်တော်တို့စီပေးရတာလဲလို့ကျွန်တော်တို့မစင်စားပဲမနေနိုင်ပါဘူးဖျားသခင်ဟာသူ့ရဲ့လူမျိုးတွေအတွက်ကြမ်းတမ်းတဲ့လမ်းကိုချုံမှုတဲ့လမ်းဖြစ်စေနိုင်ပြီးခက်ခဲတဲ့အရာကိုရွယ်ကူတဲ့အရာဖြစ်စေနိုင်ပါတယ်သူဟာကျွန်တော်တို့စဉ်းစားတဲ့အရာလိုအပ်တဲ့အရာဒါမှမဟုတ်ကျွန်တော်တို့ရဲ့ဆန္ဒတွေကိုဖြစ်နိုင်အောင်ကူညီပေးနိုင်ပါတယ်ဒါပေမဲ့ဘုရားသခင်ဟာဖိနှိပ်ခြင်းနဲ့ညှဉ်းပန်းနှိပ်စက်ခြင်းအမျိုးမျိုးကနေတဆင့်ဧဝံဂေလိကိုကြီးထွားအောင်လှုံ့ဆော်နေပါတယ်ကျွန်တော်တို့ဒါကိုတည်တည်ချာချာစဉ်းစားဖို့လိုအပ်ပါတယ်ဘုရားသခင်ဟာကျွန်တော်တို့ကိုနောက်ဆုံးမှာသင်တို့ဟာကဘာအဆက်ဆက်စိုးစံရကြလိမ့်မယ်လို့မိန့်တော်မူနေပါတယ်သူဟာကျွန်တော်တို့ကိုသူနဲ့အတူတူထာဝရကဘာအဆက်ဆက်နေထိုင်မဲ့ကောင်းကင်နိုင်ငံတော်ရဲ့ဘုံကြီးတဲ့နေရာမှာထားခြင်းပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဒီမြေကြီးပေါ်မှာဝိညာဏဆိုင်ရာလက်ကျင့်မှုတွေအများကြီးလိုအပ်ပါတယ်တခါတလေကျွန်တော်တို့ဟာနာကျင်ခြင်းဝမ်းနည်းခြင်းဒုက္ခဝေဒနာနဲ့အခက်အခဲတွေကိုခံစားကြရပါတယ်ဒါပေမဲ့ဘုရားသခင်ဟာကျွန်တော်တို့ကိုဒုက္ခတသက်ပဲမပေးခဲ့ပဲဝမ်းမြောက်စရာတွေကိုလည်းပေးခဲ့တယ်မဟုတ်ဘူးလားမျောလင့်ခြင်းလည်းပေးခဲ့တယ်မဟုတ်ပါလားကျွန်တော်တို့ဟာကောင်းကင်နိုင်ငံကိုဂရုတော်ဖြစ်ရရှိထားတဲ့ဆိုတဲ့အချက်နဲ့တင်အားရှိကြတယ်မဟုတ်ဘူးလားတကယ်လို့ကျွန်တော်တို့ဟာကောင်းကင်မှာရှင်မြေတွေဖြစ်မလာပဲရှင်မြေတွေနောက်ကိုလိုက်တဲ့ရိုးရိုးကောင်းကင်တမန်တွေပဲဖြစ်မယ်ဆိုရင်ဘုရားသခင်ဟာနာကျင်ခြင်းဒုက္ခနဲ့အခက်အခဲအတားဆီးတွေကိုကျွန်တော်တို့စီဘယ်တော့မှပေးမှာမဟုတ်ပါဘူးကျွန်တော်တို့ဒုက္ခပူခံရရင်ပိုပြီးကြီးမားတဲ့အိုဖြစ်လာပါတယ်ဒီအချက်ကိုစိတ်နှလုံးထဲမှာတင်ထားပြီးကျွန်တော်တို့ဟာခရစ်တော်ရဲ့အသက်တာဖြစ်တဲ့လက်ဝက်ကတိုင်လမ်းစီကိုကိုအပြည့်အဝတက်တက်ကြွကြွနဲ့ပုံဝကြပါစို့ဂျောမဩရစာအခန်းကြီး၈ကိုတွားကြည့်ကြရအောင်အခန်းကြီး၈အခန်းငယ်16ကိုကြည့်ရင်ငါတို့သည်ဘုရားသခင်၏သားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့၏ဝိညာဉ်နှင့်အတူတသက်ခံတော်မူ၏တာမန်လင်အမွေခံဘုရားသခင်၏အမွေခံဖြစ်ကြ၏ခရစ်တော်နှင့်အတူဘုံဝင်စားမည်အကြောင်းထိုသခင်နှင့်အတူဘာကိုခံရမှာပါလဲဆင်းရဲဒုက္ခကိုခံရလျင်ထိုသခင်နှင့်ဆက်ဆံသောအမွေခံလည်းဖြစ်ကြ၏
တရဖူတစ်ခုမှာတိကျတဲ့အလေးချိန်တစ်ခုရှိပါတယ်ကျွန်တော်တို့ဟာအဲ့ဒီတရဖူရဲ့အလေးချိန်ကိုသိခံနိုင်တဲ့ပါတယ်ကျွန်တော်တို့ဟာကဘာအဆက်ဆက်စိုးစံရလိမ့်မယ်လို့တမန်ကျမ်းစာကပြောထားပါတယ်ဒုက္ခဆင်းရဲဆိုတာကခရစ်တော်ပထမကြိမ်ကြွလာတဲ့အချိန်မှာပဲရှိခဲ့တာမဟုတ်ဘဲနဲ့အခုကျွန်တော်တို့နေထိုင်နေတဲ့ဒီနောက်ဆုံးသောကာလမှာလည်းရှိပါတယ်ကျွန်တော်တို့ရဲ့ဇီးုံကဒီနေ့လိုအခြေအနေမျိုးဘယ်လိုဖြစ်လာခဲ့သလဲဆိုတာကိုစဉ်းစားရင်ဖြစ်စဉ်ကအမြဲတမ်းမချုံးမွေ့ခဲ့ပါဘူးကောင်းကင်အဖေဟာအခက်အခဲတွေအများကြီးကြားကနေဧဝံဂေလိကိုဥဆောင်ခဲ့ပြီးကောင်းကင်အမေဟာဒီအမှန်တရားကိုရှာမရိပြည်ကနေမြေကြီးစွန်းထိဟောပြောဖို့အတွက်မရေတွက်နိုင်တဲ့ဒုက္ခဆင်းရဲတွေကြားမှာကျွန်တော်တို့အတွက်အလုပ်လုပ်ခဲ့တဲ့အတွက်လူသားအလုံးကအမှန်တရားကိုသိနိုင်တာဖြစ်ပါတယ်သူတို့ဟာကျွန်တော်တို့ကိုဒီနေ့လိုမျိုးအခြေအနေဖြစ်စေဖို့အတွက်အများကြီးစူးစမ်းအထောက်ခဲ့ကြပါတယ်ဇေယျရဲ့လူမျိုးတွေဖြစ်တဲ့ကျွန်တော်တို့အားလုံးဟာတရဖူကိုစောင့်ကြည့်တဲ့လူတိုင်းကတရဖူရဲ့အလေးချိန်ကိုလည်းထမ်းရမှာဖြစ်တဲ့ဆိုတာကိုကောင်းကောင်းသိကြပါတယ်ယောမဩဝါဒစာအခန်းကြီး၈မှာကျွန်တော်တို့ဟာကောင်းကင်ရဲ့အမွေခံတွေခရစ်တော်နဲ့အတူအမွေခံတဲ့သူတွေဖြစ်လို့ခရစ်တော်နဲ့အတူဘုန်းဝင်စားဖို့အတွက်ဘာလို့ရမှာလဲသူ့ရဲ့ဒုက္ခဆင်းရဲကိုလည်းမျှဝေရမှာဖြစ်ပါတယ်ဒါဆိုရင်ဖျားသခင်ရဲ့အမွေခံတွေအဖြစ်ကျမ်းစာကအတိမတ်ပြုတဲ့လူမျိုးတွေဟာဘယ်အမှန်တရားရဲ့အောက်မှာနေထိုင်နေကြတာပါလဲဖေပြဲဩဝါဒစာအခန်းကြီး9ကိုသွားကြည့်ကြရအောင်ဖေပြဲဩဝါဒစာအခန်းကြီး9ခန်းငယ်15ကိုကြည့်ရင်ထို့ကြောင့်ပထမပရိညင်တရားလက်ထက်၌ပြမသောအပြစ်ကိုလည်းလွတ်စေခြင်းကခရစ်တော်သည်အသေးခံတော်မူသည်ဖြစ်၍ခေါ်တော်မူသောသူတို့သည်ဂရိတော်နှင့်ရှင်သောထာဝရအမွေကိုခံရမည်အကြောင်းထိုသခင်သည်ပရိညင်တရားသည်၏အာမခံဖြစ်တော်မူ၏ဒီနေရာမှာကျွန်တော်တို့ဟာယောမဩဝါဒစာအခန်းကြီး၈ထဲမှာရေးထားတဲ့အတိုင်းဖျားသခင်ရဲ့အမွေခံဖြစ်တဲ့အတွက်ထာဝရအမွေဆိုတဲ့ဂရိတော်ကိုရရှိခဲ့ကြပါတယ်ခေါ်တော်မူခြင်းခံရတဲ့သူတွေဟာထာဝရအမွေဂရိတော်ကိုခံရတယ်လို့ကျမ်းစာကပြောနေပါတယ်ပရိညင်တရားတစ်တဲ့ကိုခေါ်ဆောင်ခြင်းခံရတဲ့သူတွေဟာဘာဂရိတော်ကိုရရှိပါသလဲဖျားသခင်ဟာသူတို့ကိုထာဝရအမွေဖြစ်တဲ့ကောင်းကင်နိုင်ငံကိုအမွေခံရတဲ့ဂရိကိုပေးခဲ့ပါတယ်ယောမဩဝါဒစာအခန်းကြီး၈ထဲမှာသူတို့ကိုဖျားသခင်ရဲ့အမွေခံတွေလို့ဖော်ပြထားပါတယ်လောကမှာပင်လေသဲလုံးနဲ့အမျှများပြားလာတဲ့အသင်းတော်တွေရှိပေမဲ့ယောမဩဝါဒစာအခန်းကြီး၈ဟာသူတို့အားလုံးကိုမယဉ်ညွန်းပဲဖျားသခင်ရဲ့လူမျိုးတွေကိုပဲယဉ်ညွန်းပါတယ်သူတို့ဟာဘာအမှန်တရားကိုကိုင်ဆွဲထားပါသလဲပရိညင်တရားသည့်အမှန်တရားထဲမှာနေထိုင်ကြပါတယ်အဲ့ဒါကြောင့်ခရစ်တော်ဟာပရိညင်တရားသည့်ရဲ့အာမခံဖြစ်တယ်လို့ကျမ်းစာကပြောနေတာဖြစ်ပါတယ်ပရိညင်တရားသည့်ထဲမှာမတည်တဲ့သူတွေဟာဖျားသခင်ကျွန်တော်တို့ကိုဂရုပြုထားတဲ့ထာဝရအမွေကိုမခံရနိုင်ပါဘူးပရိညင်တရားသည့်ထဲမှာရှိတဲ့သူတွေပဲအဲ့ဒီအရာကိုလက်ခံနိုင်တာဖြစ်ပြီးသူတို့ဟာဗျာဒိတ်ကျမ်းအခန်းကြီး20ထဲမှာကျွန်တော်တို့တွေ့ရတဲ့အတိုင်းကဘာအဆက်ဆက်စိုးစံရမယ့်သူတွေဖြစ်ကြပါတယ်ဖျားသခင်ကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့ဘုန်းတော်ကိုဝင်စားနိုင်ဖို့အတွက်ဘုန်းတော်တရဖူရဲ့အလေးချိန်ကိုကျွန်တော်တို့ထမ်းဆောင်ရမှာဖြစ်ပါတယ်အဲ့ဒါကြောင့်ဒီလမ်းဟာလူတိုင်းရှောင်နိုင်တဲ့လမ်းမဟုတ်ပါဘူးအသက်ရှင်ခြင်းစီကိုပို့ပေးတဲ့လမ်းဟာကျဉ်းမြောင်းပြီးဘယ်လိုဖြစ်ပါသလဲအနှဲငယ်ကပဲတွေးမြင်တယ်လို့တမန်ကျမ်းစာကပြောနေပါတယ်တကားကသေးပြီးလမ်းလဲကျဉ်းမြောင်းပါတယ်ဒီလမ်းဟာလောကမှာရှိတဲ့လူအလုံးကနားလည်နိုင်တဲ့လမ်းမဟုတ်ပါဘူးဖျားသခင်ရဲ့အလိုတော်အတိုင်းအပြည့်အဝလှမ်းနိုင်တဲ့မှန်ကန်တဲ့ယုံကြည်ခြင်းရှိတဲ့သူပဲသင်တို့ရှောင်နေတဲ့လမ်းကျွန်တော်တို့အတူတူရှောင်နေတဲ့လမ်းကိုလိုက်နိုင်ပါတယ်ကျွန်တော်တို့ဟာဗြိဉ္ဉ်တရားသည့်အမှန်တရားလမ်းကိုအဖေအမေနဲ့အတူအမြဲတမ်းလက်လျှောက်ရမှာဖြစ်ပါတယ်ဒါဆိုရင်ဘုရားသခင်ဟာဘာဖြစ်လို့ကျွန်တော်တို့ကိုလက်ဝါးကတိုင်ရဲ့အလေးချိန်ကိုထမ်းခိုင်းခဲ့တာပါလဲဘုရားသခင်ဟာကျွန်တော်တို့စီလက်ဝါးကတိုင်ကိုမထမ်းခိုင်းပဲချုံးမွေပြီးလွယ်ကူတဲ့လမ်းကိုခွင့်မပြုနိုင်ဘူးလားအဖြေကိုဗျာဒိတ်ကျမ်းခန်းကြီး20ထဲမှာကျွန်တော်တို့ဖတ်ရတဲ့အတိုင်းတွေ့ရပါတယ်ဘုရားသခင်ဟာကျွန်တော်တို့ကိုကဘာအဆက်ဆက်ဆိုးဆန်မဲ့ရှင်ဘီရင်တွေဖြစ်စေဖို့အတွက်အမျိုးမျိုးသောပတ်ဝန်းကျင်နဲ့ရင်ဆိုင်စေခြင်းပါလေဒါကြောင့်ဘုရားသခင်ဟာကျွန်တော်တို့ကိုဧဝံဂေလိတရားဟောဖို့မိန့်တော်မူခဲ့တာမဟုတ်ပါလားတရားဟောတဲ့အခါမှာကျွန်တော်တို့ဟာဇယိုက်အမျိုးမျိုးရှိတဲ့လူတွေနဲ့တွေ့ကြုံရကြပါတယ်ပြီးတော့ဘာသာစကားအမျိုးမျိုးကို
ပြောကြတဲ့လူတွေနဲ့လည်းတွေ့ဆုံရကြပါတယ်ကျွန်တော်တို့ဟာမတူညီတဲ့ယဉ်ကျေးမှုထုံးစံတွေနဲ့အညီနေနိုင်ဖို့လည်းလိုအပ်ပါတယ်တရားဟောခြင်းကလွဲပြီးဒီအရာတွေကိုတွေ့ကြုံနိုင်မဲ့တခြားအခွင့်အရေးမရှိပါဘူးလူမှုရေးမရှိတဲ့လူတွေကောင်းကောင်းပူးပေါင်းတတ်တဲ့လူတွေကျွန်တော်တို့နဲ့ပုံစံချင်းကိုက်ညီတဲ့လူတွေပြီးတော့မကိုက်ညီတဲ့လူတွေအမျိုးမျိုးကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့ဟာသူတို့စီကနေတစ်ခုခုကိုသင်ယူရမှာမဟုတ်ဘူးလားကျွန်တော်တို့ဟာသူတို့စီကနေအများကြီးလေ့လာကြပါတယ်ဖျားသခင်ဟာကျွန်တော်တို့ကိုဘာကြောင့်လူသားအလုံးစီတရားဟောခိုင်းခဲ့တာပါလဲဖျားသခင်ဟာအရာအလုံးကိုတယောက်တည်းလုပ်နိုင်ပေမဲ့ကျွန်တော်တို့ကိုယုံကြည်အံ့နိုင်ခဲ့ပါတယ်ဘာဖြစ်လို့လဲဆိုရင်သူဟာကျွန်တော်တို့ကိုကဘာအဆက်ဆက်ဆိုးဆန့်နိုင်မဲ့နေရာမှာထားကျင်လို့မဟုတ်ပါလားနိုင်ငံတကာနိုင်ငံကလူတွေဟာနုညံ့သိမ်မွေ့ပြီးဖျားသခင်ရဲ့စကားကိုနားထောင်ပြီးတော့တခြားတနိုင်ငံကလူတွေဟာနားမထောင်ကြပါဘူးပြီးတော့တခြားတနိုင်ငံကတော့နှွေးတဲ့ပုံစံရှိကြပါတယ်ကျွန်တော်တို့ဟာပတ်ဝန်းကျင်အမျိုးမျိုးနဲ့တိုက်လျောညီထွေဖြစ်အောင်နေကြရပါတယ်အဲ့ဒီလိုလုပ်ခြင်းအပြင်ကျွန်တော်တို့ဟာအများကြီးသင်ယူလေ့လာကြပါတယ်သင်ခန်းစာတွေအများကြီးထဲမှာကျွန်တော်တို့အားလုံးအတူတူလေ့လာကြတဲ့သင်ခန်းစာတစ်ခုရှိပါတယ်ကျွန်တော်တို့ဟာသူတို့အားလုံးကိုနောင်နောက်ရချင်းနဲ့ကယ်တင်ခြင်းစီခေါ်ဆောင်နိုင်ဖို့အတွက်ဖျားသခင်ကျွန်တော်တို့ကိုပုံသက်သေပြခဲ့တဲ့ချစ်ချင်းမေတ္တာမျိုးရှိကြရမှာဖြစ်ပါတယ်ကျွန်တော်တို့ဟာဖျားသခင်ရဲ့ချစ်ချင်းမေတ္တာနဲ့ဧဝံဂေလိတရားကိုဟောမယ်ဆိုရင်တကမ္ဘာလုံးမှာကျွန်တော်တို့ဟာစီလုံးညီညွတ်ကြမှာဖြစ်ပေမဲ့ကျွန်တော်တို့ရဲ့ကိုယ်ပိုင်ပုံစံကိုယ်ပိုင်အတွေးနဲ့ဟောမယ်ဆိုရင်တော့ဒုက္ခနဲ့ပြဿနာတွေပဲစတိုက်ဖြစ်နေမှာဖြစ်ပါတယ်ကျွန်တော်တို့ဟာခရစ်တော်ရဲ့ချစ်ချင်းမေတ္တာနဲ့ဟောပြောကြတဲ့အတွက်စီလုံးညီညွတ်လာပြီးအချင်းချင်းအလျှော့ပေးလာကြပြီးတော့အချင်းချင်းစီလုံးလာကြပါတယ်ဒါကြောင့်နိုင်ငံပေါင်း185နိုင်ငံမှာရှိတဲ့ကျွန်တော်တို့ရဲ့ဇီးုံအားလုံးဟာဖျားသခင်ရဲ့အထဲမှာတစုတစည်းတည်းဖြစ်လာခဲ့ပါတယ်ဇီးုံမိသားစုဝင်တိုင်းဟာဖျားသခင်ရဲ့ချစ်ချင်းမေတ္တာနဲ့ဧဝံဂေလိတရားကိုဟောပြောဖို့စ조사အားထုတ်နေကြတယ်မဟုတ်ဘူးလားဧဝံဂေလိတရားကိုအယံပဲမြဲမြဲဆန်းဆန်းဟောပြောနေတဲ့ဆိုတဲ့ဝမ်းမြောက်စရာကောင်းတဲ့သတင်းကိုကဘာတဝန်းကနေကျွန်တော်နေ့တိုင်းကြားနေရပါတယ်နာမည်ကြီးတရုတ်ဆောင်ကဗတ္တိဇံခံခဲ့တဲ့ဆိုတဲ့သတင်းနဲ့တချို့ရွှေရှင်ထုတ်လုပ်သူနဲ့နိုင်ငံရေးသမားတွေကအမှန်တရားကိုလက်ခံခဲ့တဲ့ဆိုတဲ့သတင်းကိုကျွန်တော်ကြားနေရပါတယ်။ကျောင်းသားလူငယ်အမျိုးသမီးနဲ့အမျိုးသားအားလုံးဟာဇီးဝံကိုခေါ်ဆောင်ခြင်းခံကြရပါတယ်။အဲ့ဒီလိုမျိုးလူအမျိုးမျိုးကဇီးဝံကိုလာကြတဲ့အတွက်သူတို့အားလုံးကိုကောင်းကင်မိသားစုတစ်ခုတည်းအဖြစ်ဘယ်လိုစီးလုံးရမလဲဆိုတာနဲ့သူတို့ကိုကောင်းကင်လမ်းစီရောက်အောင်လမ်းမှန်ကိုဘယ်လိုခေါ်ဆောင်ရမလဲဆိုတာကိုကျွန်တော်အမြဲတမ်းစဉ်းစားခဲ့ပါတယ်လူတိုင်းမှာထိုင်ရမယ်ကိုယ်ပိုင်လက်ဝါးကတိုင်ကိုယ်စီရှိကြတယ်မဟုတ်ပါလားမိမိတို့ရဲ့လက်ဝါးကတိုင်ကိုမှတ်ထားတဲ့လူမှန်သမျှကောင်းကင်ကိုမသွားနိုင်ပါဘူးကျွန်တော်တို့အားလုံးမှာထိုင်ရမယ်ကိုယ်ပိုင်လက်ဝါးကတိုင်ရှိပါတယ်ကျွန်တော်တို့ရဲ့ညီအကိုမောင်နှမတွေပြန်လာကြလို့ကျွန်တော်အယမ်းပျော်ရွှင်ပေမဲ့သူတို့ကိုကောင်းကင်လူမျိုးအဖြစ်ပြန်မွေးဖွားနိုင်ဖို့အတွက်အချိန်ပေးရပြီးသူတို့ပတ်ဝန်းကျင်ကမိသားစုတွေရဲ့အပိုင်းမှာပေးဆက်မှုလိုအပ်ပြီးတော့လက်ဝါးကတိုင်ရဲ့အလေးချိန်ကိုသူတို့ထမ်းဖို့လိုအပ်ပါတယ်။ယေရှုခရစ်မိန့်တော်မူခဲ့တဲ့အတိုင်းမိမိတို့ရဲ့လက်ဝါးကတိုင်ကိုမထမ်းတဲ့သူတွေဟာကောင်းကင်နိုင်ငံကိုဘယ်တော့မှမဝင်နိုင်ပါဘူး။သူတို့ဟာငါတပည့်မဖြစ်နိုင်ဘူး။လက်ဝါးကတိုင်မရှိတဲ့လမ်းဟာခရစ်တော်ရဲ့လမ်းဘယ်တော့မှမဟုတ်ဘူးလို့မိန့်တော်မူခဲ့ပါတယ်။ဘုရားသခင်မှာအစိုးမရှိတဲ့တကူရှိပါတယ်။ဒါပေမဲ့သူဟာဒီလောကကိုကြွလာပြီးလောင်ပြောင်ခြင်းနဲ့စီတာချင်းအမျိုးမျိုးကိုခံပြီးတော့လက်ဝါးကတိုင်ရဲ့ဒုက္ခကိုထမ်းဆောင်ခဲ့ပါတယ်။သူဟာကြာဖို့နဲ့ရိုက်ခံရပြီးလက်ဝါးကတိုင်မှာတန်နဲ့ရိုက်ခြင်းကိုခံရပြီးတော့သူ့နှပေးဟာလှန်နဲ့ထိုးပေါက်ခြင်းခံခဲ့ရပါတယ်။သူဟာဒီနာကျင်တဲ့လမ်းကိုဘာဖြစ်လို့ရှောင်လန်းခဲ့တာပါလဲ။သူဟာဒီလိုဒုက္ခအလုံးကိုမတွေ့ကြုံပဲအလုံးကိုလွတ်ဆော်နိုင်တယ်မဟုတ်ဘူးလား။ဒါပေမဲ့သူဟာလက်ဝါးကတိုင်လမ်းကိုတိတ်တဆိတ်ရှောင်လန်းခဲ့ပြီးငါနောက်ကိုလိုက်ချင်နေဆိုရင်ငါဟာလက်ဝါးကတိုင်လမ်းကိုရှောက်ခဲ့တဲ့အတွက်မိမိတို့ရဲ့လက်ဝါးကတိုင်ကိုမိမိထမ်းတဲ့သူပဲငါရဲ့လမ်းကိုလိုက်နိုင်တယ်လို့ပြောခဲ့ပါတယ်။ဒါဟာကျွန်တော်တို့အတွက်ဖျားသခင်ရဲ့အလိုတော်ပဲမဟုတ်ပါလား။ကျွန်တော်တို့ချေရတဲ့ဇီးုံညီကိုမောင်နှမတို့ဒီနေ့မှာဖျားသခင်ဟာဘာဖြစ်လို့ကျွန်တော်တို့ကို
လောကကတိုင်လန်းကိုရှောက်ခွင့်ပေးခဲ့တာလဲဆိုတာကိုစဉ်းစားကြပါစို့ကျွန်တော်တို့ဒါကိုတည်တည်ချာချာစဉ်းစားမယ်ဆိုရင်ညီကုန်းကတော့ဒါပဲဖြစ်ပါတယ်တရဖူကိုစောကျင်တော်သူသည်တရဖူ၏အလေးချိန်ကိုလည်းထမ်းရမည်ကျွန်တော်တို့ဟာကဘာအဆက်ဆက်စိုးစံကြရမယ်သူတွေမဟုတ်ပါလားမတူညီတဲ့ပတ်ဝန်းကျင်အခြေအနေတွေထဲမှာကျွန်တော်တို့ဟာဒီလိုအခြေအနေဟိုလိုအခြေအနေမှာထားချိတ်ခံရပြီးရင်ကျေးမှုအမျိုးမျိုးလူအမျိုးမျိုးနဲ့တွေ့ကြုံရပြီးတော့ဟိုအရာဒီအရာတွေကိုကြုံတွေ့ရနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဟာခရစ်တော်ရဲ့ချစ်ချင်းမေတ္တာထဲမှာစီလုံးညီညွတ်ပြီးတလုံးတိုးဝတဲ့လွတ်ဆောင်မယ်ဆိုရင်အဲ့ဒါဟာဘုံတော်တော့ပတဲ့ကောင်းကင်နိုင်ငံနဲ့တူနေမှာပဲမဟုတ်ဘူးလားကျွန်တော်တို့ဟာကောင်းကင်ကိုမသွားခင်ဒီကမ္ဘာမြေကြီးမှာအဲ့ဒီလိုမျိုးပြောင်းလဲမှုကိုခံကြရမှာဖြစ်ပါတယ်အဲ့ဒီအရာအတွက်လှဝကတိုင်လန်းကိုကျွန်တော်တို့စီပေးရခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ဟာလှဝကတိုင်ရဲ့ဝန်တို့ကိုကနေဘယ်တော့မှမရှောင်လွဲပဲအဲ့ဒီဝန်တို့ကိုထမ်းပြီးအဆုံးထိခရစ်တော်ရဲ့နောက်ကိုလိုက်ရမှာဖြစ်ပါတယ်ခရစ်တော်ရဲ့နောက်ကိုလိုက်တဲ့နေရာမှာအရေးကြီးဆုံးအရာဟာတရားဟောခြင်းဖြစ်ပါတယ်ကျွန်တော်တို့ကတရားမဟောလေဘုရားသခင်ကအားလုံးကိုတတ်နိုင်ပါတယ်တကယ်လို့ဘုရားသခင်ဟာလူတွေကိုအံ့ဩစေမဲ့စွမ်းရည်နဲ့ကိစ္စနည်းနည်းလောက်ကိုပြလိုက်မယ်ဆိုရင်လူတိုင်းကသူ့ကိုချက်ချင်းယုံကြည်လာအောင်လှုပ်ဆောင်နိုင်ပါတယ်ဒါပေမဲ့အဲ့ဒီလိုလုပ်မယ်အစားကျွန်တော်တို့စီကိုတောင်းအံ့နံပေးခဲ့ပါတယ်ကျွန်တော်တို့ဟာတကူဉာဏ်ပညာနဲ့စွမ်းရည်မရှိဘဲအမျိုးမျိုးအားနေပေမဲ့ဘုရားသခင်ဟာကျွန်တော်တို့ကိုအဲ့ဒီလမ်းကိုရှောက်စေခဲ့ပါတယ်တမန်တော်ပေါလုကလူတစ်ယောက်ကိုတရားဟောဖို့အတွက်သူလွတ်ဆောင်ရတဲ့ကြိုးစားအထောက်မှုနဲ့ပေးဆက်မှုဟာခလေးမွေးဖွားခြင်းရဲ့နာကျင်မှုနဲ့တူတယ်လို့ပြောခဲ့ပါတယ်။အဲ့ဒါဟာခလေးမွေးဖွားတဲ့မိခင်တယောက်ရဲ့နာကျင်မှုနဲ့တူတယ်လို့သူကပြောခဲ့ပါတယ်။ဘုရားသခင်ဟာအဲ့ဒီလိုဝန်တော်ဝန်ဘိုးကိုကျွန်တော်တို့စီဘာဖြစ်လို့ခွင့်ပြုခဲ့တာလဲ။ကျွန်တော်တို့ဒါကိုစဉ်းစားဖို့လိုအပ်ပါတယ်။အဲ့ဒါရဲ့အဖြေကလည်းတရဖူကိုစောင့်ကြည့်တော်သူသည်တရဖူ၏အလေးချိန်ကိုလည်းထမ်းရမည်ဆိုတာပဲဖြစ်ပါတယ်။ရှင်ဘုရင်တပါးဟာတရဖူကိုစောင့်ရမလို့ဘူးဆိုရင်ပိုကောင်းမှာဖြစ်ပေမဲ့ရှင်ဘုရင်ဟာသူ့ရဲ့တရဖူကိုဆောင်ရပါတယ်တရဖူမဆောင်တဲ့ရှင်ဘုရင်မရှိပါဘူးကျွန်တော်တို့ဟာအဲ့ဒီတရဖူရဲ့အလေးချိန်ကိုထပ်ဆောင်ရမှာဖြစ်ပါတယ်အဲ့ဒီလိုလုပ်ရင်းနဲ့အဖေနဲ့အမေစီထာဝရချီးမွမ်းခြင်းနဲ့ဘုန်းတော်ကိုပေးနိုင်တဲ့ကျွန်တော်တို့ဆက်ဆက်ဖြစ်ကြပါစို့ဘုရားသခင်ဟာကျွန်တော်တို့ကိုဒီဟာလုပ်ပါဟိုဟာလုပ်ပါလို့ပြောတဲ့အရာမှာတိကျတဲ့အလိုတော်ရှိနေတယ်ဆိုတာကိုကျွန်တော်တို့သိသိချာချာနားလည်သိကြပါတယ်။ဧဝံဂေလိတရားဟောတဲ့တာဝန်ကိုကျွန်တော်တို့စီအနံ့ခဲ့တဲ့အတွက်ကျွန်တော်တို့ဟာပေါ့ပေါ့ပါပါလေးပဲမဟောပြောသင့်ပဲဒါဟာရှင်ပြန်ဖြစ်မဲ့ငါအတွက်တရဖူရဲ့အလေးချိန်ကိုထားနိုင်မဲ့အခွင့်အရေးဖြစ်တယ်လို့စဉ်းစားရမှာဖြစ်ပါတယ်။ရှင်မာသက်ခရစ်ယာန်ခန်းကြီး28ခန်းငယ်18ဖြစ်ပါတယ်။ယေရှုသည်အနိပါတို့ချင်းတော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်တိုင်း၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှတို့ကိုငါခံရပြီးသင်တို့သွား၍လူမျိုးတကာတို့ကိုငါတစ်ပတ်ဖြစ်စေလျက်ဒါဟာကျွန်တော်တို့အနေနဲ့နေရာတိုင်းမှာအားလုံးကိုတွေ့ကြုံရမယ်လို့ဆိုလိုနေတာဖြစ်ပါတယ်လူမျိုးတကာတို့ကိုငါတစ်ပတ်ဖြစ်စေလျက်ခမဲတော်သားတော်တရှင်တော်ဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလော့ငါသည်သင်တို့အားပေးသမျှသောပြည့်ညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ယေရှုခရစ်သင်ပေးခဲ့တဲ့အရာအားလုံးကိုသင်ပေးတာဟာမလွယ်ကူပဲယေရှုခရစ်သင်ပေးခဲ့တဲ့အရာအားလုံးကိုစောင့်ရှောက်စေတာကလည်းမလွယ်ကူပါဘူးလူများစွာဟာယေရှုခရစ်ရဲ့သင်ကြားချက်တွေကိုသိပေမဲ့မလွတ်ဆောင်ကြပဲတစ်ဖက်မှာတော့လူတွေဟာဘာကိုလိုက်နိုင်ရမလဲဆိုတာကိုမသိကြပါဘူးဒါပေမဲ့ယေရှုခရစ်ကငါသည်သင်တို့အားပေးသမျှသောပြည့်ညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့လို့ပြောခဲ့ပါတယ်ငါသည်လည်းကကပကုတ်တီးတိုင်အောင်သင်တို့နဲ့အတူအစင်မပြတ်ရှိသည်တကယ်လို့သင်ဟာရှင်ဘုရင်တစ်ပါးဖြစ်တဲ့ဆိုရင်ကျင်းမြောင်းတဲ့အမြင်နဲ့သင်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူကိုပဲစဉ်းစားရမှာမဟုတ်ပါဘူးလောကမှာရှိတဲ့အရာအလုံးကိုသိရမှာဖြစ်ပါတယ်ဘယ်အရာကငါရဲ့လူတွေကိုငြိမ်းငြိမ်းချမ်းချမ်းရှိစေနိုင်မလဲငါရဲ့လူတွေကိုကူညီဖို့အတွက်ငါဘာလုပ်ရမလဲရှင်ဘုရင်ကဒီအရာတွေကိုစဉ်းစားရတာဟာသဘာဝပဲမဟုတ်ဘူးလားဒါကြောင့်ကျွန်တော်တို့ဟာအတွေ့အကြုံအများကြီးကိုကြော်ဖြတ်ဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာအသက်အရွယ်အမျိုးမျိုးရှိတဲ့လူတွေနဲ့တွေ့ဆုံဖို့လိုအပ်ပြီးရှင်ချင်းမှုအမျိုးမျိုးရှိတဲ့လူတွေနဲ့တွေ့ကြုံပြီးမတူညီတဲ့ပုံစံရှိတဲ့လူတွေနဲ့တွေ့ကြုံရဖို့လည်းလိုအပ်ပါတယ်ကျွန်တော်တို့ဟာဖျားသခင်ဟာအဲ့ဒီလိုအစီအစဉ်ကိုကျွန်တော်တို့ကိုဘာဖြစ်လို့ပေးခဲ့ပြီးအဲ့ဒီလိုအရာတွေကိုဘာဖြစ်လို့လုပ်စေခဲ့တာလဲငါကတော့တရားဟောတာကိုလွယ်ကူတယ်လို့မထင်ဘူးဘယ်သူမှလုပ်နိုင်မှာမဟုတ်ဘူးလို့မစင်သားသင့်ပါဘူးအဲ့ဒီအစားဖျားသခင်ကျွန်တော်တို့ကိုလုပ်ခိုင်းတဲ့အရာအလုံးကိုကျွန်တော်တို့လုပ်ရမယ်လို့စဉ်းစားရမှာဖြစ်ပါတယ်
ကောင်းကင်ကိုတော်တဲ့လမ်းမှာလူတိုင်းဟာအတွေ့အကြုံလိုအပ်ပါတယ်။ဒါကြောင့်ဖျားသခင်ဟာခမဲတော်သားတော်တရှင်တော်ဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလော့။ငါသည်သင်တို့အားပေးသမျှသောပြည့်ညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့။ငါသည်လည်းကက်ကပကုန်သည့်တိုင်အောင်သင်တို့နှင့်အတူအစိမ်မပြတ်ရှိသည်လို့မိန့်တော်မူခဲ့ပါတယ်။ဒီနေရာမှာတရဖူစောကြည်တဲ့သူဆိုတာဟာကောင်းကင်ကိုဝေကျင်တဲ့သူဖြစ်ပြီးရှင်ဘီရင်ဟာသူ့တရဖူရဲ့အလေးချိန်ကိုထမ်းရမှာဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့ဟာလက်ဝါးကတိုင်ရဲ့အလေးချိန်ကိုထမ်းနေဆိုရင်ဖျားသခင်ဟာဇီဝရဲ့သားသမီးတွေအားလုံးကိုကောင်းကြီးမင်္ဂလာနဲ့ဘယ်တော့မှညှိုးနှောမသွားနိုင်တဲ့ထာဝရအသက်တရဖူကိုခွင့်ပြုပေးမှာမဟုတ်ပါလား။အဲ့ဒီလိုမျိုးနေချက်နဲ့ဒီနေ့ကျွန်တော်တို့ဇီဝရဲ့မိသားစုဝင်တွေအားလုံးအားတင်းထားကြပါစို့။ပြီးတော့ဧဝံဂေလိတရားကရှမရိပြည်ကနေမြေကြီးစွန်းအထိပြန်နိုင်မဲ့နေ့အထိတရားဟောဖို့ဆုတောင်းဖို့နဲ့ဖျားသခင်ရဲ့နှုတ်ကပတ်တော်လေ့လာဖို့ကိုပို့ပြီးကြိုးစားအထောက်ကြပါစို့ဒီလိုနဲ့အဖေနဲ့အမေရဲ့တတ်ရှိတဲ့အလိုတော်ကိုပြည့်စုံစေနိုင်တဲ့ကျွန်တော်တို့ဆက်ဆက်ဖြစ်ဖို့တောင်းဆိုရင်ဒီနေ့တရားဒေသနာကိုအဆုံးသတ်ချင်ပါတယ်ကျေးဇူးတင်ပါတယ်